တဲ့ချိန်ကကမ္ဘာမိုဘိုင်းဖုန်းလောကမှာ Nokia ကလွှမ်းမိုးထားနေဆိုတာသင်သိပါသလား1999မှာမိုဘိုင်းဖုန်းတုံးဆွဲတူပေါင်း350ရှိတဲ့အချိန် Nokia ကကမ္ဘာဈေးကွက်ရဲ့25%ကိုရရှိခဲ့ပါတယ် Nokia ဟာသူ့ရဲ့ဒီဇိုင်းနဲ့ feature တွေတုတ်တက်အောင်လုပ်ပြီးဈေးကွက်ကိုပုံမိုးပြီးတော့ဆက်လက်ပြီးတော့လွှမ်းမိုးနိုင်မှုလို့ကြိုးစားခဲ့ပါတယ်ဒါပေမဲ့တနည်းအားမတော့ Nokia ဟာအမှားကြီးမှားခဲ့ပါတယ်ဒါကတော့ဈေးကွက်ရဲ့လိုအပ်ချက်ကိုလိုက်လျောညီထွေမလုပ်နိုင်မှုပါ 2010ပြည့်လွန်နှစ်များမှာ iOS နဲ့ Android တွေပေါ်လာပါတယ်။တချိန်တည်းမှာပဲတရုတ်ပြည်မှာပြည်တွင်းဖြစ်ဖုန်းတွေကအများကြီးထုတ်လုပ်လာခဲ့ပြီးအာရှနဲ့အရှေ့အလယ်ပိုင်းမှာ Samsung နဲ့ Motorola ဟာပိုပြီးကောင်းပြီးဈေးသက်သာတဲ့ mobile phone တွေကိုရောင်းချလာခဲ့ပါတယ်။2010ပြည့်လွန်နှစ်များမှာ mobile phone အများစုဟာ Android ကိုအသုံးပြုလာကြပါတယ်။ Android ဆိုတာကတော့ test screen တွေမှာတုံးတဲ့ mobile phone software ပါ။ဒါပေမဲ့ Nokia ဟာ Symbian ပဲသုံးပြီးတော့ပြန့်မီနေခဲ့ပါတယ်။ တကဂူဂယ် ਨੇ အက်ပလီကေးရှင်းပေါ်လာပြီးနောက်ပိုင်းမှာ Nokia ဟာဈေးွက်ထဲမှာရှင်ပြိုင်မှုပုံမူခက်ခဲလာခဲ့ပါတယ်။ Nokia ဟာသူများဖုန်းတွေက software ကိုပုံပေါ်ပြီးတော့ကောင်းမွန်ကြိုးစားနေတဲ့အချိန်မှာ hardware ကိုပဲဆက်လက်အဓိကထားနေခဲ့ပါတယ်။ဒါကြောင့်မလို့ Nokia ဟာအမှားကြီးမှားခဲ့ပါတယ်။ဒီအမှားကိုသိသွားတဲ့ Nokia ဟာသူ့အမှားကိုပြင်ဖို့ကြိုးစားပြီးသူ့ရဲ့ Nokia ဖုန်းတွေမှာ Windows ကိုတုံးဖို့စုံဖြတ်ခဲ့ပါတယ်။ ဒါပေမဲ့ဒါဟာ Nokia အတွက်အမှားကြီးနောက်တစ်ခုထပ်မှားလိုက်ချင်ပါဘာကြောင့်လဲဆိုတော့ Windows operating system တွေဟာ mobile phone တွေမှာကောင်းကောင်းအလုပ်မဖြစ်သေးလို့ပါဒါကြောင့်မို့လို့ယနေ့အချိန်မှာတော့ Nokia ဆိုတဲ့ဖုန်းကိုလူသိပ်မသုံးတော့လောက်ဖြစ်သွားပါပြီကျွန်တော်ဒီနေရာမှာအဓိကရတဲ့အင်္ဂန်းစာကြတော့ company ရဲ့စီမံခန့်ခွဲဆုံးဖြတ်ချက်ချသူတွေဆုံးဖြတ်ချက်တစ်ခုမရင် company ဟာကြာဆုံးသွားနိုင်ပါတယ် ပြောင်းလဲလာတဲ့ဈေးကွက်တောင်းဆိုမှုအပေါ်မှာလိုက်လျောညီထွေပြောင်းလဲဖြစ်စည်းပြနိုင်မှုလိုပါတယ်ဈေးကွက်အแทမကိုဘရန်ကကိုယ်ကုမ္ပဏီကအရအောင်မြင်နေတာလက်ရှိလူကြိုက်အများများနေတာဆိုပြီးနောက်ပေါ်လာတဲ့ကုမ္ပဏီတွေကိုရှော့ထွက်ပြီးဈေးကွက်အแทမကိုပရိုဒတ်ကစားသုံးသူတွေရဲ့လိုအပ်ချက်ကိုမဖြစ်စည်းပြနိုင်ရင်အချိန်တန်ရင်တော့ Nokia လိုပဲကျဆင်းသွားနိုင်ကြအောင်တင်ပြလိုက်ပါတယ်ကျွန်တော်မျိုး Titan သိမ်းပါအလုံးမဲ့ဘောကမှာချမ်းမှာချမ်းသာဝမ်းသာပြောရွှင်နေကြပါစေ